စေတာဒီဘဝဒီများလောက်သာချစ်ခွင့်ပါလားကလားရှင်ဘဝကရှိကုသိုလ်နေခဲ့တာကြောင့်လားဒီချိန်ခါမှလမ်းခွဲကြတာပဲစီးတဲ့ဖမ်းမချင်ပဲရီးစပါချူရဲ့ပြောပါစေချမ်းမြေရဲ့ဝေးဖို့ထွက်ဝါရခွေပါဆုံးတွေ့ခဲ့ကြတာပဲ有时你要当属 beauty man ချစ်ဦးရဲ့ခုတော့တဲ့ဦးနဲ့ပြောပြီးပေါ်အရင်ဆုံးချစ်ဦးတို့ကိုမေးလို့ငေးမီလားပြောရှင်နာ